မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆွေရောကိုပါလုံခြုံရေးချမ်းကြပါစေကြောင်း PPTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အဆင်အုံမြင့်လာတဲ့တိုက်ပွဲသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်မင်းနိုင်နေဦးပါ။ပထမဆုံးအနေနဲ့နောက်ရှိမှာစောမြဘတ်တို့ထွက်ခွာလာသောစစ်ကောင်စီတပ်ဖွဲ့စစ်တောင်းတောင်ရုံတွင်တိုက်ခိုက်ခံရပြီးအထိနာခဲ့တဲ့သတင်းတင်ဆက်ပါမယ်။ကံပလတ်မြို့နယ်ရှင်သေးကျွာမှာထွက်ခွာလာတဲ့စစ်ကောင်စီတပ်ဖွဲ့ဟာလောင်းချေကျွာတွင်ညအိပ်ပြီးနောက်မလ3ရက်နေ့မနက်စောမြဘတ်တို့ထွက်ခွာလာစဉ်ချက်တောင်းတောင်ချော်တွင်လောင်းချေပီဒီအက်ကမိုင်းများလက်နက်ကြီးများဖြင့်တိုက်ခတ်ခဲ့ပြီးတနေကုန်နီးပါးတိုက်ပွဲဖြစ်ပွားကစစ်ကောင်စီဘက်မှအထိနာကြောင်းလောင်းချေ PDF ကသတင်းထုတ်ပြန်ပါတယ်။လောင်းချေကျွာမှာဂျမန်နေ့နနက်၈နာရီတွင်ထွက်ခွာလာတဲ့စစ်ကောင်စီတပ်ဖွဲ့ကိုနနက်9နာရီခန့်မှာတောင်ပိုကြီးကျွာအလွန်ချက်တောင်းတောင်ချော်တွင်လောင်းချေ PDF ကမိုင်းဆွဲတိုက်ခတ်ခဲ့ပြီးစစ်ကောင်စီဘက်မှထိခိုက်ဒေဆုံးမှုများရှိကြောင်းသိရှိရပါတယ်။ယင်းနောက်လောင်းချေ PDF ကလက်နက်ကြီးများဖြင့်73ချိန်တိုက်ခတ်ခဲ့ပြီးစစ်ကောင်စီဘက်မှလက်နက်ကြီးလက်နက်ငယ်များဖြင့်ပြန်လည်ပစ်ခတ်သဖြင့်ညနေ9နာရီအထိတိုက်ပွဲပြင်းထန်ခဲ့ကြောင်းတိုက်ပွဲတွင်စစ်ကားများထိခိုက်ပျက်စီးနိုင်ပြီးစစ်သားများအော်ဟစ်ဆဲဆိုသံများကိုကြားရကြောင်းလောင်းချေ PDF ကဆိုပါတယ်။တိုက်ပွဲဖြစ်ပွားချိန်7နာရီခန့်ကြာမြင့်ပြီးလောင်းချေ PDF ရဲဘော်များအထိကိုက်မရှိစုခွာနိုင်ခဲ့ကြောင်းနှင့်စစ်သားတေဆုံးဒဏ်ရာရမှုစည်းရင်းကိုထပ်မံထုတ်ပြန်မည်ဖြစ်ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်မှာကတော့ရမမြင်မျိုးနဲ့ဗန်ပွင့်နှင့်တကြိုးကုန်းကြားတွင်စစ်ကောင်စီတပ်ဖွဲ့တိုက်ခိုက်ခံရပြီးတေဆုံးစစ်သားများကိုပြည်နယ်အဖြစ်ထုတ်ကာတယ်ဆောင်ခဲ့တဲ့တဲ့ရင်မှာစကိုင်းတိုင်းရမမြင်မျိုးနဲ့ဗန်ပေးကျွာနှင့်တကြိုးကုန်းကျွာကြားတွင်အကြံဖက်စစ်ကောင်စီရင်နှန်းကိုဒေသကာကွယ်ရေးမဟာမိတ်တပ်ဖွဲ့များကယနေ့မတ်လ၄ရက်နေ့နံနက်တွင်မိုင်အလုံး30ဖြင့်ဖောက်ခွဲတိုက်ခိုက်လိုက်ကြောင်းသတင်းရရှိပါသည်။ဗန်ပွေးနှင့်တကြုံကုန်းကြားတွင်အကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကလက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်နေစဉ်မဟာမိတ်တပ်ဖွဲ့များကယနေ့နံနက်9:42မိနစ်ခန့်၌မိုင်အလုံး30ဖြင့်ဖောက်ခွဲတိုက်ခိုက်ကြောင်းစစ်သား10ဦးကျော်နေရာတွင်သေဆုံးကြောင်း Regional Front Fighter အဖွဲ့ကသတင်းထုတ်ပြန်ပါသည်။မိုင်းခွဲတိုက်ခိုက်မှုကြောင့်စစ်သားချို့မှာဒဇစီဖြစ်သွားကြောင်းတေဆုံးစစ်သားများကိုပြည်နယ်အိတ်ဖြင့်ထဲဆောင်ကစစ်ကားနှစီဖြင့်တယ်ဆောင်နေသူကိုတွေ့မြင်ရကြောင်းတိုက်ခိုက်မှုကိုဒေသကာကွယ်ရေးမဟာမိတ်တပ်ဖွဲ့များဖြစ်သည့် Regional Front Fighter RFF မွေရောက်ပျောက်ကြားတပ်ဖွဲ့မိုးတောက်ကြားတပ်ဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်း RFF အဖွဲ့ကသတင်းထုတ်ပြန်ထားပါသည်နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုမတ်လ၄ရက်နေ့ရက်စွဲဖြင့်ထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်တရင်အချက်လက်တွေကိုတင်ဆက်ပေးသွားမှာပါ။အာဏာသိမ်းအကြမ်းဖက်စစ်အုပ်စု၏ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်နေရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်အရာပြည်သူ့ခုခံစစ် People Defensive War ကိုဆွေးနွေးလျက်ရှိပါတယ်။တရင်အချက်လက်များအရ3ရက်3လ2022ရက်နေ့တွင်စစ်ကောင်စီတပ်ဖွဲ့ဝင်48ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ9ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြမမျိုးပေါ်မှာအပြစ်တိုင်ချုပ်ငြင်းရေးနှင့် Federal Democracy တည်ဆောက်ရေးအတွက်ငြင်းချစွာဆန္ဒပြသည့်လူထုတပိတ်တိုက်ပွဲများကပြည်내နှင့်တိုင်းဒေသကြီးများမှာဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြေပြင်မှာယခုတွေ့ရှိရတဲ့သတင်းအချက်အလက်များထက်ပို၍ဖြစ်ပွားနိုင်ပါတယ်ခင်ဗျာ။